မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Word ထဲမှာလူသိနေပြီးတော့အရန်အသုံးဝင်တဲ့ Auto နံပါတ်စဉ်တွေတက်တဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် Microsoft Word program လေးဖွင့်လိုက်မယ်ပေါ့နော်အဲ့တော့ Microsoft Word ထဲမှာကျွန်တော်ပြပေးဖို့ရာအတွက်ဒီမှာဇယားကွက်လေးဆွဲထားတဲ့နံပါတ်စဉ်တွေရှိမယ်ကျွန်တော်တို့ကျောင်းဝင်အမှတ်တို့အမည်တို့အတန်းတို့ပေါ့နော်အဲ့တော့ဒါကတော့ကိုယ့်လုပ်ငန်းနဲ့ပတ်သက်တဲ့နာမည်လေးတွေဖြစ်လိမ့်မယ်ပေါ့ဒီမှာတော့ကျွန်တော်ကနမူနာပြပေးထားတာဖြစ်တဲ့အတွက်ဇယားကွက်လေးထဲမှာအခုလိုမျိုးကျွန်တော်တို့ခေါင်းစဉ်လေးတွေတက်ထားတယ်အဲ့ထက်ကနေပြီးတော့မှကျွန်တော်တို့ဒီမှာနံပါတ်စဉ်တွေဆိုရင်လည်း1 2 3 4ကျွန်တော်တို့ရှိမယ်ပေါ့နော်ပြီးရင်ကျောင်းဝင်အမှတ်တွေလည်းကျွန်တော်တို့ဒီလိုမျိုးတွေရှိမယ်ပေါ့အဲ့တော့ကိုယ့်ရဲ့လုပ်ငန်းထဲမှာဆိုရင်ဒါကျောင်းဝင်အမှတ်လို့ဟုတ်ချင်မှလည်းဟုတ်လိမ့်မယ်ကျွန်တော်တို့တခြားကျွန်တော်တို့ဒီဝန်ထမ်းနံပါတ်တွေပေါ့နော်ဝန်ထမ်းကုတ်နံပါတ်တွေကျွန်တော်တို့ရှိလိမ့်မယ်တခြားကုတ်နံပါတ်တွေရှိလိမ့်မယ်ပေါ့အဲ့တော့ကျွန်တော်တို့ Microsoft Word နဲ့ဇယားတွေဆွဲပြီးတော့မှအခုလိုမျိုးကျွန်တော်တို့နံပါတ်စဉ်တွေတက်ရတော့မယ့်အခါမျိုးမှာဆိုရင်ကျွန်တော်တို့ keyboard ကနေပြီးတော့နံပါတ်စဉ်ကိန်းကဏ္ဍတွေကိုတစ်ခုချင်းလိုက်ပြီးတော့ရိုက်နေစရာမလိုဘူးကျွန်တော်တို့ auto နံပါတ်စဉ်လေးတွေအနေနဲ့တခါတည်းကျွန်တော်တို့တက်လို့ရပါတယ်အဲ့တော့အခုလိုမျိုးလေးကျွန်တော်တို့နံပါတ်စဉ် auto တက်တဲ့နီလန်လေးတွေကိုကျွန်တော်ပြပေးသွားမှာဖြစ်ပါတယ်ဒီတော့အရင်တက်ထားတဲ့ဟာလေးတွေကိုကျွန်တော်ပြန်ပြီးတော့မှဖြတ်လိုက်ပါမယ်အဲ့တော့အခုဒီမှာကျွန်တော်တို့ဖြတ်လိုက်တယ်ပေါ့နော်အဲ့တော့နံပါတ်စဉ်ကိုကျွန်တော်တို့က1 2 3 4နံပါတ်စဉ်တွေ auto တက်ချင်တာဖြစ်တဲ့အတွက်ကိုတက်ချင်တဲ့ဇယားကွက်လေးတွေကိုအရင်ဆုံးဆက်လက်လေးပေးထားဖို့လိုပါတယ်ဆက်လက်လေးပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ home tab ထဲကနေပြီးတော့မှ paragraph group ထဲမှာ numbering ဆိုတဲ့နံပါတ်စဉ်တွေတက်တဲ့နေရာလေးရှိပါတယ်အဲ့တော့သူ့ရဲ့ဘေးလေးမှာကျွန်တော်တို့ down arrow key လေးကိုတစ်ချက်နှိပ်ကြည့်လိုက်လို့ဆိုရင်ကျွန်တော်တို့တက်လို့ရတဲ့ပုံစံလေးတွေကျွန်တော်တို့အများကြီးပဲရှိတယ်ပေါ့နော်1 2 3 4တက်ချင်တာလားအခုဒီမှာကျွန်တော်တို့မြန်မာလို1 2 3 4တွေရောအခုလိုမျိုးကုတ်နံပါတ်လေးတွေရောပေါ့နော်ဒါလေးတွေကကျွန်တော်တို့အစောနောက်ကလောက်ထားတာဖြစ်တဲ့အတွက်သူကဒီနေရာလေးမှာ auto default အနေနဲ့သူကဝင်ပေးနေတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကလောလောဆယ်တော့ဘာမှမတက်ရသေးတဲ့အခြေအနေမှာဆိုရင်တော့ဒီနေရာလေးမှာကျွန်တော်တို့အင်္ဂလိပ်ကဏ္ဍABCD တို့ရောမကဏ္ဍတို့ဒါလေးတွေပဲပါမယ်ပေါ့နော်အဲ့တော့ဒီချက်ကနေပြီးတော့ကိုတက်ချင်တဲ့ပုံစံလေးကမြန်မာလို1 2 3 4တက်ချင်တာလားအင်္ဂလိပ်လို1 2 3 4တက်ချင်တာလားကိုချက်နဲ့တက်တဲ့ပုံစံလေးတွေနဲ့တက်လို့ရတယ်အဲ့တော့1ရဲ့နောက်မှာကျွန်တော်တို့ပုံမှန်လေးတွေချပြီးတော့တက်ချင်တာလားကွင်းစားကွင်းပိတ်လေးတွေခတ်ပြီးတော့တက်ချင်တာလားကိုချိုင်းနဲ့တက်တဲ့ပုံစံလေးတွေတက်ချင်တဲ့ဆိုရင်တော့ကျွန်တော်တို့ဒီအောက်လေးမှာ define new number format ဆိုတာလေးရှိပါတယ်ဒီထဲကိုကျွန်တော်တို့တစ်ချက်ဝင်ပေးရမယ်ဝင်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့number style ဆိုတဲ့နေရာမှာကိုချိုင်းနဲ့တက်တဲ့ပုံစံလေးတွေဒီနေရာလေးမှာလည်းကျွန်တော်တို့ရွေးလို့ရသေးတယ်1 2 3 4နဲ့တက်ချင်တာလားရောမကဏ္ဍအကြီးအသေးနဲ့တက်ချင်တာလား ABCD တွေနဲ့တက်ချင်တာလားပေါ့နော်အဲ့တော့ဒီချက်ကနေပြီးတော့ကျွန်တော်တို့ဒီမှာအခုလိုမျိုးကုတ်ကဏ္ဍပုံစံလေးတွေနဲ့ကျွန်တော်တို့တက်ချင်တာလားကိုချိုင်းနဲ့တက်တဲ့ပုံစံလေးတက်လို့ရတယ်အဲ့တော့ဒီမှာတော့ကျွန်တော်တို့ကနံပါတ်စဉ် site ကွက်လေးတွေမှာဆက်လက်လေးပေးထားတယ်နံပါတ်စဉ်1 2 3 4ကိုကျွန်တော်တို့ကမြန်မာလိုတက်ချင်တာဖြစ်တဲ့အတွက်1 2 3 4ဒီမှာ1 2 3ပဲရွေးလိုက်ပါမယ်ရွေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့က1 2 3 4ကိုမြန်မာလိုတက်ချင်တာဖြစ်တဲ့အတွက်ဒီဘက်ဘေးလေးမှာ font ဆိုတဲ့နေရာလေးမှာကိုတက်ချင်တဲ့ font နာမည်လေးပြောင်းပေးရမယ်ကျွန်တော်တို့ကမြန်မာနံပါတ်စဉ်တွေတက်ချင်တာဖြစ်တဲ့အတွက်ပြည်တော်စု font နဲ့ကျွန်တော်တို့မရဘူးပြည်တော်စု number font အောင်ကျွန်တော်တို့သုံးပေးရမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီရဲ့နေရာလေးမှာပြည်တော်စု number ဆိုပြီးတော့မှကျွန်တော်တို့ရိုက်ထည့်ပေးရပါမယ်တကယ်လို့ရိုက်ထည့်လို့မတွေ့ဘူးဆိုရင်လည်းဒီနေရာလေးထဲမှာကျွန်တော်တို့ဝင်ပြီးတော့မှပြည်တော်စု number font ဆိုကျွန်တော်တို့ရွေးပေးရမယ်ရွေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ okay လေးနှိပ်ပေးရမယ်နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒါလေးတွေကိုဖြတ်ပြီးတော့မှဒီကောင်လေးတွေကိုအရင်ဆုံးဖြတ်လိုက်မယ်နော် bus page နဲ့ဖြတ်လိုက်ပါမယ်ဖြတ်လိုက်တယ်ဆိုရင်ဒီမှာသူက number style မှာ none ဆိုပြီးတော့ဖြစ်သွားမယ်ဒီနေရာလေးမှာ1 2 3ပြန်ရွေးလိုက်1 2 3ရွေးလိုက်တာနဲ့ဒီရောက်မှာကျွန်တော်တို့ number format ဆိုတဲ့နေရာလေးမှာသူကအင်္ဂလိပ်ကဏ္ဍဒီ1လို့ဖြစ်နေတယ်ပေါ့နော်ဒါကိုကျွန်တော်တို့ကမြန်မာလိုနံပါတ်စဉ်1 2 3 4တက်ချင်တာဖြစ်တဲ့အတွက်ဖောင်ပြောင်းတဲ့နေရာလေးမှာကျွန်တော်တို့ဝင်မယ်ဒီတက်ကနေပြီးတော့မှကျွန်တော်တို့ပြည်တော်စု number ဖောင်လေးကိုကျွန်တော်တို့ရွေးမယ်ဒီမှာလဲကျွန်တော်တို့ကပြည်တော်စု number ဖောင်လေးရွေးပေးလိုက်ပေါ့နော်ဒီအောက်လေးမှာလဲပြည်တော်စု number ဆိုပြီးတော့ကျွန်တော်တို့ရွေးပေးမယ်တကယ်လို့မတွေ့ဘူးဆိုရင်လည်းဒီထဲမှာကျွန်တော်တို့လိုက်ရှာပြီးတော့မှပြည်တော်စု number ဖောင်လေးကိုကျွန်တော်တို့ရွေးထည့်ပေးလိုက်မယ်ဒီမှာတော့ထားလိုက်ပါတော့တိုင်းနီရိုးမှတ်မယ်ထားလိုက်မယ်เนาะဒီမှာသူကဖောက်အောင်ဒီနေရာမှာပြောင်းနေဆိုရပြီ
အဲ့တော့အခုဒီနေရာလေးမှာကျွန်တော်တို့ကပြည်တော်စု number font လေးပြောင်းလိုက်တယ်ပြီးရင်တော့ဒီမှာကျွန်တော်တို့အောက်မှာ preview ပေါ်တဲ့နေရာလေးမှာမြန်မာလိုကိန်းကနန်း1ဆိုတာလေးကျွန်တော်တို့ဝင်နေပြီဖြစ်ပါတယ် okay လေးနှိပ်ကြည့်လိုက်ပါမယ်ဒီမှာလည်းသူက1ဆိုပြီးတော့ဝင်နေတယ်အခုလောလောဆယ်ကျွန်တော်တို့က okay နှိပ်လိုက်လို့ဆိုရင်သူကဒီမှာ1နဲ့3လေးအခုလိုပုံစံထွက်နေမှာပေါ့အဲ့တော့ကျွန်တော်တို့ကဒီလိုပုံစံရိုးရိုး1နဲ့3လေးမလိုချင်ဘူးတရက်နောက်မှာပုံမှန်လေးတွေချပြီးတော့ထားခြင်းနဲ့ဒါမှမဟုတ်ဝင်းစာကွင်းပိတ်လေးတွေနဲ့တရက်1နဲ့3လေးတွေကိုခတ်ပြီးတော့ထားခြင်းနဲ့ဆိုရင်လည်းရပါတယ်ဒီထက်ကိုကျွန်တော်တို့ပြန်ပြီးတော့ဝင်ပေးရမယ် define new number format ဆိုတဲ့ထဲကိုဝင်ပေးရအဲ့တော့ကိုကကွင်းလေးခတ်ချင်တာဆိုရင်ဒီရက်1ကိုကျွန်တော်တို့လုံးဝဖြတ်ပစ်လိုက်လို့မရဘူးเนาะအဲ့တော့ဒီရက်1လေးရဲ့ရှေ့မှာကျွန်တော်တို့ကွင်းလေးစပေးလိုက်ပါမယ်ပြီးရင်တော့1ရက်နောက်ကိုကာစာပြန်ချကွင်းလေးပြန်ပြီးတော့ပိတ်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီရောက်မှာ preview ကြည့်တဲ့နေရာလေးမှာ1နဲ့3လေးကိုကျွန်တော်တို့ကွင်းစာကွင်းပိတ်လေးတွေနဲ့ဝင်သွားတယ် okay လေးနှိပ်ကြည့်လိုက်မယ်ဒါဆိုရင်အခုလိုမျိုးဝင်သွားတယ်ပေါ့เนาะဝင်လိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာစလုံးတွေကဆဲခွက်ရဲ့အလဲကောင်းစင်တာကိုမကျနေတာဖြစ်တဲ့အတွက်ကျွန်တော်အလဲကောင်းစင်တာလေးကိုရအောင်ပြန်ပြီးတော့ချိန်ပေးရမယ်ပါရာဂရာထဲကနေပြီးတော့စင်တာကိုနှိပ်ကြည့်တယ်ကျွန်တော်တို့မရဘူးဒါဆိုရင်ဘယ်ဘက်ကိုနှိပ်ကြည့်မယ်ညာဘက်ကိုနှိပ်ကြည့်မယ်ကျွန်တော်တို့လုံးဝချိန်လို့မရဘူးပေါ့နော်အဲ့တော့ဒီလိုမျိုးမရတဲ့အခါမျိုးမှာဆိုရင်လည်းကျွန်တော်တို့ဒီရဲ့ number ဆိုတဲ့ထဲကိုပြန်ဝင်ပြီးတော့မှ define new number format ဆိုတဲ့ထဲကိုပြန်ဝင်ပေးရဒီမှာကျွန်တော်တို့ alignment ဆိုတဲ့နေရာမှာ left center right ဆိုတာရှိတယ်ဒီထဲကနေပြီးတော့မှကျွန်တော်တို့ကိုယ့်ရဲ့စလုံးလေးတွေနဲ့အလဲကောင်း center ကိုရောက်တဲ့နေရာလေးမှာကျွန်တော်တို့ left center right ကနေပြီးတော့မှအပြောင်းအလဲလေးတွေလုပ်ပြီးတော့မှချိန်ပေးရအခုဒီမှာကျွန်တော်တို့ right ကိုယူပြီးတော့ထားလိုက်တာနဲ့တပြိုင်နက်စလုံးလေးတွေကကျွန်တော်တို့အလဲကောင်း center လေးကိုကျွန်တော်တို့ချိန်ပေးသွားတာကိုတွေ့ရတယ်ဒါဆိုရင်ကျွန်တော်တို့ number စင်တွေကိုကိုကြိုက်တဲ့ပုံစံလေးတွေတက်လောက်ပြီးလို့ထင်တယ်เนาะပြီးရနောက်တစ်ခုဒီဘက်မှာကျွန်တော်တို့ကျောင်းဝင်အမှတ်ပေါ့နော်ကျောင်းဝင်အမှတ်လို့လဲကျွန်တော်တို့ပြည့်မယ်ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ဝန်ထမ်းကုတ်နံပါတ်တွေပြည့်မယ်ပေါ့နော်ဒီလိုမျိုးကျွန်တော်တို့သက်ဆိုင်ရာကုတ်နံပါတ်တွေကိုကျွန်တော်တို့တခါတည်း auto နံပါတ်စင်လေးအနေနဲ့တက်သွားခြင်းနဲ့ဆိုရင်လည်းရပါတယ်ကိုတက်ချင်တဲ့နံပါတ်စင်လေးမှာကျွန်တော်တို့ဆက်လက်လေးပေးထားမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ number တွေကနေပြီးတော့မှ define new number format ဆိုတဲ့ထဲကိုကျွန်တော်တို့ပြန်ပြီးတော့ဝင်လိုက်မယ်ဝင်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့မြန်မာလိုကိန်းကနန်းတက်ချင်တာလားအင်္ဂလိပ်လိုနံပါတ်တွေတက်ချင်တာလားကျွန်တော်တို့စောနာကလိုမျိုးပဲဒီထဲကနေပြီးတော့တခါလေးပြန်ပြီးတော့ပြောင်းလို့ရတယ်ကိုကအင်္ဂလိပ်နံပါတ်စံလေးတက်ချင်တယ်ဆိုဖောင်ပြောင်းတဲ့နေရာလေးမှာတိုင်းနီရိုမန်ဖောင်ပြန်ပြီးတော့မှချိန်ပေးလိုက်ရုံပဲပေါ့နော်အဲ့တော့အခုဒီမှာတော့ကျွန်တော်တို့ကမြန်မာလိုကိန်းကနန်းလေးတွေပဲတက်ချင်တာဖြစ်တဲ့အတွက်ဒီတိုင်းလေးပဲထားမယ်ဘာမှမဖြစ်တော့ဒီရှေ့မှာကျွန်တော်တို့ကကွင်းစာလေးခံထားတယ်ကွင်းစာလေးပြန်ဖြတ်မယ်နောက်ကကွင်းပိတ်လေးကိုလည်းပြန်ဖြတ်လိုက်အဲ့တော့ကျွန်တော်တို့ကဒီမှာက1နဲ့3လေးအစင်လိုက်ဝင်နေတယ်ကျွန်တော်တို့တက်ချင်တဲ့နံပါတ်တွေကဘယ်လိုမျိုးပုံစံတက်ချင်တာလဲဘယ်ကိန်းကနန်းတွေကိုနံပါတ်ဆင်လိုက်တက်ချင်တာလဲပေါ့နော်ကိုတက်ချင်တဲ့နံပါတ်ဆင်လေးတွေကိုရှေ့မှာကျွန်တော်တို့ရိုက်ထည့်ပေးရမယ်ဒါကတော့ကျွန်တော်တို့ပုံသေးနံပါတ်အနေနဲ့ရိုက်ထည့်ပေးရတဲ့သဘောလေးဖြစ်ပါတယ်တကယ်လို့ကိုက2561ဆိုရင်ဒါဆိုကျွန်တော်တို့ဒီမှာ2561ဆိုပြီးတော့ဝင်သွားတယ်ဒီအောက်မှာကျွန်တော်တို့ preview ပေါ်နေတယ်2561 2562 2563ဆိုပြီးတော့မှကျွန်တော်တို့နံပါတ်စင်လေးတွေကိုကျွန်တော်တို့ auto ဝင်ပေးသွားမှာဖြစ်ပါတယ်ဒါလေးတွေကျွန်တော်တို့ကိုယ်စိတ်တိုင်းကြလုပ်ပြီးသွားပြီဆိုရင်တော့ okay ဆိုတာလေးနေလိုက်ဒါဆိုရင်ကျွန်တော်တို့ဒီမှာသူ့လိုလိုကျောင်းဝင်အမှတ်လေးတွေကိုကျွန်တော်တို့နံပါတ်စင်၄လုံးရှိရှိ၅လုံးရှိရှိပေါ့เนาะကျွန်တော်တို့အခုလိုမျိုးပုံသေးအနေနဲ့ရိုက်ထည့်ပြီးတော့မှနောက်ကကျွန်တော်တို့1နဲ့3လေးသူ့လိုလိုကျွန်တော်တို့ auto နံပါတ်စင်အနေနဲ့ကျွန်တော်တို့တက်ပေးသွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ Microsoft Word ထဲမှာလူသိနေပြီးတော့ကိုယ့်ရဲ့လုပ်ငန်းခွင်မှာသုံးတတ်တယ်ဆိုရင်အရင်အကျိုးရှိမဲ့သင်ခန်းစာလေးတစ်ခုဖြစ်ပါတယ်အဲ့တော့ဒီကောင်လေးတွေကိုကျွန်တော်တို့ကိုယ်တိုင်တက်လောက်မယ်လို့ထင်တယ်ဒါလေးကိုလက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ဒီသင်ခန်းစာလေးကိုလေ့ကျင့်ပြီးသွားပြီကိုလည်းအခုလိုမျိုးနံပါတ်စံလေးတွေကိုကိုယ်တိုင်auto နံပါတ်စံလေးတွေတက်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာDON dance ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ